去。三家漂亮漂一路呀，三一撒了没闹家里
ကဲဒီတော့ကိုကျေဝင်းကြီးဟိုကရှင်နေလူလဲညပါတော့တာသနာကျွရာဒေတာကြီးကမန္တလေးတိုင်းဒေတာကြီးပခုတ်ကူမြို့နေကျမ်းမာကြီးစံပြကိုင်းကြီးရွာနေတာသနာအလုထာရကကြီးဦးစိန်တုတ်တာသနာအလုထာကြီးကမာကြီးတော်စောပုတာအလုထာရကတမီးအလုထာကြီးကမာမြဖြစ်ကြပါတော့ကိုမြင့်စုံမတ်ကြီးကိုအောင်သူဝင်းမတ်ဝင်းဝင်းမူဦးကိုကိုကြီးမတ်တင်တင်မောကိုကိုလေးမဆန်းဆန်းသူ မလာသူစားမမိုးသူစားတို့ဤတားကိုရှင်ပြုတ်တမီးကိုညံ့နာတကြတဲ့လူတော်မင်္ဂလာပွဲကြီးပဲဖြစ်ပါတယ်မှန်ပါရှင်နေလူတိုင်းကြတဲ့အလုထာရကတားကြီးကာမတို့ကစေတနာကာမဘိက္ခဝေတဲ့ကိုကျေဝင့်ရဲ့ဟုတ်ကဲ့စေတနာဆိုတာတူသောအကျိုးကိုပေးတတ်ပါကြောင့်ညမှန်နေပြီဟုတ်ကြောင့်ယနေ့တော့မိမိတို့စေညာစွာရရှိလာကြတဲ့ဥစ္စာပစ္စည်းယန္တနာများကိုယနေ့လိုနေထုနေမြန်မှာဒါနဥစ္စာတို့မြေဝယ်မြုပ်တဲ့နေ့
Sing to me.
Oh,
ကိုမြူချင်းတီသူတော့ကောင်းလို့ရမင်္ဂလာဓမ္မဖြစ်ပါတယ်မှန်တယ်ဗျာကိုမြူလိုက်တဲ့ပုဂ္ဂိုလ်ကိုတောပြမယ်ဆိုလူယုံမှာစိတ်နဲ့ဝင်သွားနိုင်ပါတယ်ဗျာမှန်ပါဟုတ်ကဲ့နော်တမလို့ရဖဖို့ချုပ်ရှင်နေချင်းပြီးသူစစ်စစ်တီအားလုံးကဘာလို့ရှင်နေမှာတတတနဲ့ဆွဲရင်ချင်းပြီးတော့ဂုံပြူချင်းမို့နေကြတာလေဟာကြောင့်ရဲ့စုံစားရဲ့နေတဲ့ဟုတ်အများတူကနေပြောကြတယ်နော်ပြောကြ
就不鼓励啊没送没那啥的没那边 OK 呢、no? 好的有些东西就要这边没那边那么也怕不中的有个为三个亚马的妈妈给有三个亚的怕不中有面给的了没面给就啊当时不就有面给的不鼓励都那里住那边啊你吧没边没有过去给的怕不中啊没过去给吧不行啊啊没有过去的什么的啊没过去呢就带你要杀到那不鼓励的都那里啊这边是个啊这是吧就没咱们的面送到哪里这边怕不中那也不都赶紧不中三个可不必去那个你妈都也搞都不好阿夏都也搞马路你妈路来也转咱们都不要咱们你妈滚你给我阿妈你来路西也转他不能要珍惜你you